မင်္ဂလာပါရှင် People's Spring ရဲ့ညနေခင်းသတင်းစီစဉ်ပါဒီနေ့စက်တင်ဘာ23ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာရွှေ့ပြောင်းအခြေချသူတွေများပြားလာတာကိုထိုင်းမျိုးသားရေးဝါဒီတချို့ဆန္ဒပြတဲ့သတင်းမူဆယ်မျိုးကမင်္ဂလာမူဆယ်အင်ယာနာမှာစစ်ကောင်စီနဲ့ပြည်သူစစ်တိုက်ပွဲဖြစ်တဲ့သတင်းမန္တလေးမှာစစ်မှုထမ်းစည်ရင်ပါတဲ့နေအိမ်တွေကိုစစ်ကောင်စီအုပ်ချုပ်ရေးပိုင်းကစောင့်ကြည့်နေတဲ့သတင်းတွေပြောပြသွားမှာပါထိုင်းနိုင်ငံမှာမြန်မာတွေရွှေ့ပြောင်းအခြေချနေထိုင်လာမှုအများပြားလာတဲ့အပေါ်ကန့်ကွက်တဲ့အနေနဲ့ထိုင်းမျိုးသားရေးလှုပ်ရှားသူတချို့ကဘန်ကောက်မြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံမြန်မာတန်ယုံရှိဒီနေ့ဆန္ဒပြခဲ့ကြပါတယ်ဒီနေ့နေခင်ပိုင်းတနင်္လာလောက်ကထိုင်းအမျိုးသားရေးအဖွဲ့အစည်းတချို့ကစုဝေးဆန္ဒပြပြီးတန်ယုံကိုလည်းအိတ်ဖွင့်ပေးစာပေးခဲ့တယ်လို့သိရတာပါအဲ့ဒီအိတ်ဖွင့်ပေးစာကိုစစ်ကောင်စီလက်အောက်ခံတန်ယုံကထွက်မယူတာကြောင့်တန်ယုံရဲ့လုံခြုံရေးကိုတာဝန်ယူတဲ့ထိုင်းရဲတပ်ဖွဲ့ကယူပြီးတန်ယုံစီပေးခဲ့ရတယ်လို့သိရပါတယ်ဒီနေ့ဆန္ဒပြတဲ့ထိုင်းအမျိုးသားရေးအဖွဲ့တွေဟာရွှေ့ပြောင်းလုပ်သားတွေအပေါ်ကန့်သတ်မှုတွေလှုံ့ဆော်ပေးဖို့အချက်၈ချက်ကိုထိုင်းအစိုးရစီပြီးခဲ့တဲ့ရက်ပိုင်းကတောင်းဆိုထားပါတယ်။အဲ့ဒီအချက်တွေထဲမှာရွှေ့ပြောင်းလုပ်သားတွေကိုအလုံးလုံးခွင့်ကန့်သတ်ထားဖို့နိုင်ငံရေးမတည်မငြိမ်မှုကြောင့်ရွှေ့ပြောင်းလာသူတွေကိုသတ်မှတ်စခန်းတွေမှာသာထားဖို့အချက်တွေပါဝင်ပါတယ်။လက်ရှိမှာထိုင်းအမျိုးသားရေးဝါဒီတချို့ကရွှေ့ပြောင်းအလုပ်သမားမုံတီးရေးလှုံ့ဆော်မှုတွေရှိလာတာကြောင့်မြန်မာနိုင်ငံသားတွေအနေနဲ့သတိပြုနေထိုင်ကြဖို့ထိုင်းနိုင်ငံခြေဆိုင်မြန်မာအဖွဲ့အစည်းတွေကတိုက်တွန်းထားကြပါတယ်။ထိုင်းရောက်မြန်မာနိုင်ငံသားတွေအနေနဲ့ထိုင်းနိုင်ငံရဲ့စီမင်းစည်းကမ်းတွေဥပဒေတွေနဲ့အညီနေထိုင်ကြဖို့လိုအပ်တယ်လို့လည်းအကြံပြုထားကြတာပါ။လက်တလုံးမှာထိုင်းအမျိုးသားရေးဝါဒီတချို့ရဲ့လှုပ်ရှားမှုတွေရှိနေပေမဲ့အဲ့ဒီလှုပ်ရှားမှုတွေကိုလက်မခံတဲ့ထိုင်းနိုင်ငံသားအများအပြားလည်းရှိနေတယ်လို့ထိုင်းရောက်မြန်မာနိုင်ငံသားတွေနဲ့ထိုင်းလူအဖွဲ့အစည်းကြားမှာလည်းပြဿနာတစ်စုံတစ်ရာဖြစ်ပွားတာမျိုးမရှိပါဘူးရှင်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မင်္ဂလာမူဆယ်အင်ယာနာမှာဒီမနက်ကစပြီးစစ်ကောင်စီနဲ့ပြည်သူစစ်တပ်ဖွဲ့တွေတိုက်ပွဲဖြစ်နေတယ်လို့ဒေသခံတချို့ကပြောပါရယ်တိုက်ပွဲဟာမနက်၈နာရီလောက်ကစဖြစ်ပြီးနေ့လယ်၁၂နာရီဝန်းကျင်မှာတော့ပုံမပြင်းထန်လာသလိုဘုံးပောက်ကွဲတန်းလက်နက်ကြီးတန်းတွေကြားနေရကြောင်းမူဆယ်မြို့ကံတအူးကပြောတာပါမူဆယ်မြို့မှာစစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့၆ဖွဲ့ထပ်မံရှိပြီးသူတို့ချင်းတိုက်ကြတာလို့သိရပါရယ်မူဆယ်မြို့ဟာ၁၀၂၀ခုစစ်စင်ရေးပထမပိုင်းမှာညနောက်၃ဖွဲ့ကတိုက်ခိုက်ဖို့ပြင်ကျင်းတရုတ်ကဂျာဝဲညင်နိုင်ပေးခဲ့လို့မတိုက်ခိုက်ပဲကျန်နေတဲ့မြို့ဖြစ်ပါရယ်တရုတ်နဲ့နယ်စပ်ကုန်သွယ်ရေးမြို့ဖြစ်ပြီးမူဆယ်105မိုင်ကုန်သွယ်ရေးစုံကိုတော်လှန်ရေးအင်အားစုတွေကထိန်းချုပ်ထားပါရယ်စစ်ကောင်စီဟာမြို့ပေါ်မှာပဲတက်ဆွဲထားနိုင်ပြီးအုပ်ချုပ်ရေးရန်တရာလဲကောင်းမွန်စွာမလဲပတ်တော့ဘူးလို့ဒေသခံတွေပြောတာပါဒီနေ့တိုက်ပွဲဖြစ်နေတဲ့မင်္ဂလာမူဆယ်အင်ယာဟာဆိုရင်တရုတ်နိုင်ငံနယ်စပ်အနီးမှာရှိပြီးရွှေလီမြစ်သာချတာဖြစ်ပါရယ်ရှင်မန္တလေးမြို့ပေါ်ကရက်ွက်တွေမှာစစ်မှုထမ်းဖို့စည်ရင်ပါတဲ့နေအိမ်တွေကိုစစ်ကောင်စီအုပ်ချုပ်ရေးပိုင်းကစောင့်ကြည့်နေပါရယ်စစ်မှုမထမ်းဘဲတိမ်းရှောင်ရင်အရေးယူမဲဆိုပြီးချင်းချောက်တာတွေရှိလာတယ်လို့မြို့ကန်တွေစီကသိရတာပါစစ်မှုထမ်းစရင်မှာပါဝင်တဲ့လူငယ်တွေရှိတဲ့နေအိမ်တွေကိုစစ်ကောင်စီရဲ့ရက်ကြီးအုပ်ချုပ်ရေးပိုင်းကစောင့်ကြည့်တာဖြစ်ပြီးစရင်ပေါက်တဲ့လူငယ်တွေကိုနေအိမ်မှာတွေ့ရင်ချက်ချင်းလာရောက်ခေါ်ဆောင်တာတွေရှိနေပါတယ်စစ်ကောင်စီလက်အောက်မှာစစ်မှုထမ်းဖို့စံတာမရှိတာကြောင့်ရှောင်တိန်ကြသူတွေများလာတဲ့အချိန်စစ်ကောင်စီရက်ကြီးအုပ်ချုပ်ရေးပိုင်းကချင်းချောက်တာတွေရှိလာတယ်လို့သိရပါတယ်စစ်မှုထမ်းစရင်ပါတဲ့သူကိုရက်ွက်ရုံစီလာရောက်ပို့ဆောင်ကြဖို့နဲ့တင်းရှောင်နေရင်စစ်မှုထမ်းဥပဒေနဲ့အရေးယူမယ်ဆိုတာချင်းချောင်းနေတဲ့အကြောင်းမြို့ကန်တွေပြောပါတယ်။ဒါအပြင်မန္တလေးမှာလမ်းသွာလမ်းလာလူငယ်တွေကိုဖမ်းဆီးပြီးစစ်ထဲထည့်တာတွေလည်းရှိနေပါတယ်။မန္တလေးမှာလမ်းမှာတွေ့တဲ့လူငယ်တွေကိုအတင်းအဓမ္မခေါ်ဆောင်ပြီးစစ်ထဲထည့်တာကိုစစ်ကောင်စီလက်အောက်ခံပြည်သူစစ်ကောင်ဆောင်တအူဖြစ်သူပေါ့ကိုတော်ကိုတိုင်ဝန်ခံထားတာရှိပါတယ်။မန္တလေးဟာစစ်ရေးအရာချင်းချောက်ခံရရတာဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းကတည်းကမန္တလေးမြို့အနီးပသိမ်ကြီးမြို့နယ်ထဲမှာတိုက်ပွဲတွေဖြစ်ထားပါဗျ။မန္တလေးမြို့ပေါ်ကစစ်စည်ရေးကိအများစုမှလည်းရဲစစ်သားတွေကိုမတွေ့ရတော့ပဲစစ်တပ်လက်အောက်ခံပြည်စောထိအဖွဲ့တွေနဲ့ပြည်သူစစ်တွေကိုပဲလုံခြုံရေးချထားတာတွေ့ရပါဗျ။အင်အားလိုနေတဲ့စစ်ကောင်စီကအုပ်ချုပ်ရေးအဖွဲ့တွေကိုပြည်သူစစ်အင်အားသတ်မှတ်ချက်အတိုင်းပေးဖို့ဖိအားပေးနေတဲ့အတွက်ရက်ွက်တွေထဲမှာလူငယ်တွေကိုအတင်းအဓမ္မလိုက်လံခေါ်ဆောင်နေတာပါ။တချို့ကျေးရွာရက်ွက်တွေမှာဆိုရင်စစ်မှုထမ်းစရင်မကောက်တော့ပဲငွေပေးပြီးလူစားထိုးတာတွေလည်းရှိနေပါရဲ့ရှင် People's Spring ရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်